ใครมาสิทธาอย่างที่ก็พระยาสอนเนี่ยพระยาธรรมดูได้เองเลยสิทธาใครมาดูพิพอสิทธาใครมาได้สิทธาเสียมันก้าวเนี่ยမစင်ကြဲတဲ့စိတ်ကြီးကင်းစင်သွားတဲ့စိတ်မျိုးခိုင်မာတဲ့စိတ်လောဘဒေါသမောဟအစားတဲ့ကိလေသာတွေလွန်မှုထားတဲ့စိတ်ခိုင်မာတဲ့စိတ်မဟုတ်ဘူးဒီနေ့သာတော့လိုက်ပြရလို့ရှိရင်စိတ်ကအကျန့်ခံမှုမရှိဘူးခိုင်မာတဲ့စိတ်ကရသွားပြီဆိုတဲ့ပုဂ္ဂိုလ်ကအစင်းရင်းသောရတမဲ့ရတခုဆိုရက်တရားဥပ္ပယမြတ်ရပါပြီဆိုလို့ရှိရင်ခန္ဓာရဲ့စိတ်ကရတယ်ဘုန်းကြီးတွေတူနေသက်သောတရားတရားတွေပန်းတယ်ရှိတယ်ရတမဲ့ရတခုလို့ဆိုရက်ခန္ဓာရဲ့စိတ်ကရရှိဖို့ဖြစ်တယ်ဘုတိပြီးတော့စဉ္ကြံမျိုးကိုအထောက်ကြတယ်ကံဘုရားရတာဝင်လို့ရပန်းတယ်မြတ်စွာဘုရားရဲ့အဆုံးအမတွေကစိတ်ဓာတ်ကိုဗဟုထားပြီးတော့ဆုံးမလာပဲဖြစ်တခြားအရာတွေကိုဗဟုထားပြီးတော့ဆုံးမလာမှာမဟုတ်ဘူးလူတိုင်းလူတိုင်းအတီးတီးရဲ့စိတ်ဓာတ်ခိုင်မာဖို့စိတ်ရဲ့အမြင့်ဆုံးဖြစ်တဲ့စိတ်ကိုပူလောင်ပြီးအပြော့သွားစေတတ်တဲ့စိတ်ဓာတ်ကိုပျော့ညံ့သွားစေတတ်တဲ့ကိလေသာဆိုတဲ့အနည်းကျေးတွေကိုထုတ်ပြလိုက်လို့ဖြူစင်တန်ရှင်းတဲ့စိတ်ကရလို့ဆိုလို့ရှိရင်ခိုင်ပါပဲစိတ်ရကိလေသာအနည်းကျေးတွေရှိနေတဲ့ကြောင့်စိတ်ဓာတ်ဟာခိုင်မာမှုမရှိနိုင်တခါတည်းလူတွေဟာဒေါသထွက်လာတဲ့အခါမှာဒေါသအလျောက်တတိရှိတဲ့အောင်ရှိပေမဲ့လို့တကယ်တော့ဒေါသကြီးတဲ့လူမှာကြောက်เสียရရှိရင်သူနဲ့သူများနဲ့မတူအောင်ပုံပြီးတော့ကြောက်ဒေါသရဲ့မမှန်ကန်မှုပေါ့အစွန်းရောက်မှုပေါ့ဒါဟာချမ်းခိုင်တဲ့သဘောမဟုတ်ဘူးအာပြော့တိတ်တိတ်တဲ့သဘောပဲမမှန်မကန်တဲ့စိတ်ဓာတ်ကိုဖြစ်ပေါ်စေတဲ့ဘုံလောဘဆိုတာလေတို့ဒီပဲစိတ်ဓာတ်ကြံ့ခိုင်မှုကိုဖြစ်ပြစေတယ်မောဟဆိုတာလေစိတ်ဓာတ်ကြံ့ခိုင်မှုကိုဖြစ်ပြစေတယ်မာနတို့ဣဒ္ဓာတို့မစ္ဆရိယဆိုတာစိတ်ဓာတ်ခိုင်မာမှုကိုပျော့ညံ့သွားစေနိုင်တယ်အဲ့တော့မြတ်စွာဘုရားရဲ့တရားမှာစိတ်ဓာတ်ပျော့ညံ့နေမှုတွေမဖြစ်ရအောင်ခိုင်မာတဲ့စိတ်ဓာတ်တွေရှင်းတမ်းလာအောင်မြတ်စွာဘုရားအဓိကထားပြီးဟောကြားတာဖြစ်တယ်။ဒါကြောင့်မို့ဘုရားရဲ့အဆုံးအမမှာမိုင်းစင်တာဒီချင်းစိတ်ကိုဗဟုပြုပြီးတော့ဆုံးမလေလို့ဒီလိုဆိုရတယ်။ဒါကြောင့်မို့တချို့ကမြတ်စွာဘုရားတရားနဲ့ပတ်သက်ပြီးတော့ idea missing ဆိုပြီးတော့စိတ်ကိုအဓိကထားဟောလို့စိတ်တာအရှိတရားဆိုရယ်အယူဆတရားနဲ့မြတ်စွာဘုရားရဲ့ဝါဒလို့နာဝါဒလို့ဒီလိုသုံးသပ်ပြောဆိုရယ်ပုဂ္ဂိုလ်ရှိတကယ်တော့မြတ်စွာဘုရားနန္တရားကိုသာခေါ်တော့မဟုတ်ဘူးကျုပ်တရားကိုလည်းခေါ်တယ်ကျောင်းနဲ့အပြန်အလှန်ဆက်ဆက်နေတဲ့သဘောသားတွေကိုလည်းပြောဆောင်ရတာဟောကြားတာဖြစ်တယ်။နာနာအရှိတရားလို့ပြောတဲ့ဝါဒမှ idealism ကျောင်းဟာအရှိတရားမဟုတ်ဘူးနာနာအရှိတရားလို့ဆိုတဲ့အခါမှာဒါ idealism လို့ခေါ်တာ။ဒါကြောင့်မို့ပြောဆောင်ပြရဲ့ဝါဒဟာစိတ်ကိုအဓိကထားပြီးတော့ဆုံးမတယ်ဆိုတာလောကမှာစိတ်အဓိက
စွမ်းဆောင်နေတာဖြစ်တော့ကြစိတ်အဓိကထားပြီးတော့ဟောတယ်ဘယ်ကိစ္စလုပ်လို့နော်စိတ်ေနမြေဒီလောကစိတ်ကရှင်းဆောင်သွားတယ်ဟုတ်တယ်စိတ်တွေကရှင်းဆောင်သွားပြီးတော့အရာခတိုင်းမှာမလုခင်မပြောခင်စိတ်ထဲမှာအရင်ဖြစ်ပေါ်တာလောကညာပြောတဲ့ညာတွေကစိတ်ထဲမှာကြံစည်စိတ်ခုပြီးတော့မှသူစိတ်စွမ်းအားနဲ့ပြုလုပ်ကြတာပြောဆိုကြတာဖြစ်တယ်ပေါ့ဒါကြောင့်မို့ကောင်းတဲ့စိတ်ကဥဆောင်သွားလို့ရှိရင်ကောင်းတဲ့အပြောတွေကောင်းတဲ့အလုပ်တွေဆက်တိုက်ဖြစ်တာမကောင်းတဲ့စိတ်ကဥဆောင်သွားပြီဆိုရင်မကောင်းတဲ့အပြောမကောင်းတဲ့အလုပ်တွေဖြစ်တယ်ဒါဟာလောကမှာထင်ရှားတဲ့အရာတစ်ခုဖြစ်တယ်သောတော့စိတ်ကဥဆောင်နေဆိုတဲ့ထဲမှာခံပါရဲ့စိတ်ထားဆိုတာကြတော့တဏ္ဍစဉ်ယိုးနဲ့မဆိုင်ဘူးတဏ္ဍစဉ်ယိုးတွေကခံပါရမဟုတ်ဘူးကိလေသာဆိုတဲ့အညစ်အကြေးတွေကင်းဝေးတန်းဆင်းပြီးဖြစ်သွားတဲ့စိတ်မှန်တာလေခံပါသွားပြီလို့ဒီလိုပြောရအောင်ရှင်းလေလောဘရှိနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာလူချင်းစရာအာယုန်နဲ့တွေ့ရင်ကြော့ကြသွားတာ။ဒေါသရှိနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာလည်းစိတ်ဆိုးစရာအာယုန်မုန်းကြီးစရာအာယုန်နဲ့တွေ့ကြရင်လွဲချော်သွားတာပဲ။မောဟလွန်မှုနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာလည်းအမှန်မသိမှုတွေဝင်မှုတွေနဲ့အာယုန်နဲ့တွေ့တဲ့အခါအာယုန်ကိုမဆုံးဖြတ်နိုင်တဲ့အနေအထားတစ်ခုရောက်သွား။ဒါကခံပါဖို့ရှိတဲ့သဘောတွေကြာစိတ်ဓာတ်တွေမခံပါဘူးရသော်ပြားရဲ့တရားတော်ညာစိတ်ဓာတ်ဟာဘုရားမဒီတရားတိုင်းချက်ချက်ပြုဖို့အားထုတ်လို့ရှိရင်ခံပါတဲ့စိတ်ဓာတ်တစ်ခုရတော့ဆိုတော့သောတာပန္နသောတာပန်ဖြစ်သွားပြီဆိုတာဘာလို့ဆိုလိုတာလဲလို့ဆိုရင်သောတဆိုတာမဂ္ဂင်၈ပါးအကျင့်တရားဝိပဿနာခြင်းစဉ်တစ်ခုကိုကျင့်လို့မဂ္ဂင်၈ပါးလို့ဆိုရင်ဒီအရိယမဂ္ဂင်ဝိပဿနာဉာဏ်ဝိပဿနာတရားအားထုတ်လို့သမာဓိဋ္ဌိစတဲ့ဒီမဂ္ဂင်၈ခု၈ပါးဟာတဏှီရဲ့အာယုန်တစ်ခုကိုဆွမ်းဆောင်နိုင်သွားပြီဆွမ်းဆောင်နိုင်သွားလို့နိဗ္ဗာန်ကိုအာယုန်ပြုနိုင်သွားပြီဆိုလို့ရှိရင်နိဗ္ဗာန်ဆိုတဲ့လမ်းကြောင်းပေါ်ကိုရောက်ရှိသွားပြီနိဗ္ဗာန်ကိုဒီအာယုန်ပြုလို့တိုက်ရိုက်အာယုန်ပြုလို့ရသွားပြီလို့ဆိုတာသောတာပန္နဆိုတာသောတာအပန္နနိဗ္ဗာန်ကြီးအောင်စီဝင်သွားနိုင်တဲ့နိဗ္ဗာန်လမ်းကြောင်းပေါ်နိဗ္ဗာန်ရည်စည်းကြောင်းပေါ်ရောက်သွားပြီလို့ဒီလိုအိဒွေနဲ့သောတာပန္နလို့ခေါ်တာသောတာဆိုတာမဂ္ဂင်၈ပါးကိုခေါ်တယ်သို့တော့ဒီနေရာမှာသင်္ဇာထားလို့ဒီမှာအပြည့်သောတာဆိုဒီမှာရည်စည်းကြောင်းကိုပြောရည်စည်းကြောင်းရည်စည်းကြောင်းမှာဒီနေရာမှာပဂတိရည်စည်းကြောင်းကိုပြောတာမဟုတ်ဘူးမဂ္ဂင်၈ပါးအကျင့်တရားကိုပြောတယ်အဲ့ဒီမဂ္ဂင်၈ပါးအကျင့်တရားဟာယဉ်တန်လာပြီးအတွက်ကြောင့်မိဂန်ထီအောင်စီးဝင်သွားနိုင်တဲ့အနေအထားတစ်ခုရသွားတယ်။အဲ့ဒါကြောင့်မို့လို့မဂ္ဂင်၈ပါးဟာနိဗ္ဗာန်ထီစီးဝင်သွားတယ်ဆိုတဲ့အဓိပ္ပာယ်နဲ့သောတာပန္နကိုခေါ်တာ။သောတာဆိုရင်မဂ္ဂင်၈ပါးဆိုရင်ရည်စည်းကြောင်းအပန္နကနိဗ္ဗာန်လို့စီးဝင်ရောက်ရှိသွားတယ်။ဟောသောတာပန္နသောတာပန္နဆိုတာအဲ့ဒါပြောတာ။နိဗ္ဗာန်ကိုတိုက်ရိုက်အာယုပြုနိုင်သွားပြီနိဗ္ဗာန်ကိုတိုက်ရိုက်အာယုပြုနိုင်သွားမှသတ္တဗံဆိုတာဖြစ်တယ်အဲ့လိုနိဗ္ဗာန်ကိုတိုက်ရိုက်အာယုပြုနိုင်တဲ့ဆွေတ္တိရသွားပြီဆိုတဲ့ပုဂ္ဂိုလ်တရားဗာပြတ်သူ့အမြင်ကမှားရတဲ့အမြင်မရှိတော့ဘူးမှန်ကန်တဲ့အမြင်တစ်ခုကိုရရှိသွားပြီဒါကိုစာလုံးပြောတော့ဒိဋ္ဌိကိုဖယ်လိုက်ပြီလို့ဒီလိုပြောတာနော်ဒိဋ္ဌိဆိုတာမှားမြင်တဲ့အမြင်တစ်ခုကိုပြောတာ
ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မမြင်မဲနဲ့ခန္ဓာတစ်ခုခုကိုအတ္တသို့မဟုတ်ဉာဏ်နဲ့ခန္ဓာတွေကိုအတ္တနိယအတ္တဆိုတာငါအတ္တနိယဆိုတာငါဟာငါလို့မြင်တယ်ငါဟာလို့မြင်တယ်လို့ဆိုတဲ့မှားရဲတဲ့ခန္ဓာ၅ပါးပေါ်မှာမှားရဲတဲ့အမြင်တစ်ခုမရှိတော့ဘူးအဲ့ဒီအမြင်ဖန်ဆင်းပြောက်ွယ်သွားတာဒါဒိဋ္ဌိပဲလို့ပြောတော့နော်ဒီလေသက္ကာယဒိဋ္ဌိဆိုတာသက္ကာယဆိုတကယ်ရှိနေတာခန္ဓာ၅ပါးအဲ့ဒီတကယ်ရှိနေတဲ့ခန္ဓာ၅ပါးအပေါ်မှာငါနဲ့ငါဟာဆိုတဲ့အတွေ့အကြုံတွေးထင်ထားတဲ့အချက်ကတော့မရှိဘူးအဲ့တော့တကယ်ရှိတဲ့အပေါ်မှာမရှိတဲ့အမြင်တွေဖြစ်နေတာအဲ့တော့သက္ကာဒိဋ္ဌိလို့ဆိုတာနော်ရှိတဲ့အပေါ်မှာမရှိတဲ့အမြင်မရှိတဲ့အမြင်ဆိုတာခန္ဓာ၅ပါးကိုငါလို့မြင်နေရင်တကယ်ငါမှရှိမှမရှိခန္ဓာ၅ပါးကခန္ဓာ၅ပါးသက်သက်ပဲနော်ကိုယ်နဲ့သက်ဆိုင်တာသက်ဆိုင်ကိုယ်လည်းမဟုတ်ဘုံသည့်အတွက်ကြောင့်ငါမှမရှိတာငါဟာဘယ်လိုလုပ်ရှိငါဆိုတာရှိမှငါမှဆိုတာရှိအဲ့ဒါကိုစာပေကျမ်းကမှာတစ်ခါတခါအတ္တဆိုတဲ့စကားလုံးကိုသုံးတယ်အတ္တနိယဆိုတဲ့စကားလုံးကိုသုံးတယ်အဲ့ဒီအတ္တအတ္တနိယနှစ်မျိုးလုံးကစိတ်သုံးသွားတာသုံးရလို့ဆိုတာခန္ဓာ၅ပါးထဲမှာအတ္တကိုရှာလို့မရဘူးအတ္တနိယကိုရှာလို့မရဘူးငါဆိုတာကိုရှာလို့မရဘူးငါဟာဆိုတာကိုရှာလို့မရဘူးအဲ့ဒီငါငါဟာဆိုတဲ့ပြောစရာရှာမတွေ့နိုင်တော့ကြောင့်သုံးညစိတ်သုံးနေတယ်လို့ပြောလို့ပြောရမှာရှိတယ်။အဲဒါဟာသုံးညလောကခန္ဓာငါးပါးကလည်းသုံးညပဲ။အဲဒီလိုမရှိတာကိုမြင်နေတဲ့အမြင်တစ်ခုကြောက်ွယ်သွားပြီးတော့အရှိကိုအရှိတိုင်းမြင်လာပြီဆိုလို့ရှိရင်ဒါတော့ကဘာဖြစ်ခြင်းပြန်နော်။အရှိကိုအရှိတိုင်းမြင်လာပြီတော့ကဘာဖြစ်အဲ့လိုအမှန်မြင်ပြီဆိုလို့ရှိရင်လေတရားနဲ့ပတ်သက်လို့ဟုတ်မှဟုတ်ပါမလားမှန်မှမှန်လားသို့လို့သို့လို့ကြွေးကြော်ယုံမှရင်းဆိုတာလည်းခင်းတော့ကြွေးကြော်ယုံမှကဝိသိကိစ္စလို့ခေါ်အဲ့ဒီဝိသိကိစ္စဆိုရင်ကြွေးကြော်ပြီးတော့မဆုံးဖြတ်နိုင်တဲ့သဘောတစ်ခုစင်တန်းလိုက်တိုင်းလူကိုပြန်မှန်းသွားစေတဲ့တော့ကြောင့်ဝိသိကိစ္စလို့ပညာနဲ့ဆုံးဖြတ်နိုင်စွမ်းမရှိလို့စင်တန်းလိုက်တိုင်းပြန်မှန်းသွားစေတဲ့တဘောကိုဝိသိကိစ္စပန္နယလို့ဒီလိုပြောတာဝိကတကထံကထောဟိုလိုလားဒီလိုလားဆိုရဲမဆုံးဖြတ်နိုင်တဲ့ပုဂ္ဂိုလ်ရဲ့ခြေတုံချတဲ့သဘောတွေတော့တယ်ဘာမှမရှိတော့ဘူးသမန်ပုဂ္ဂိုလ်တွေဆိုရင်နိဗ္ဗာန်ဆိုတာဒီလိုလားဟိုလိုလားဒီလိုအတွေးတွေမရှိနိဗ္ဗာန်ချမ်းသာတယ်ဆိုတာဘယ်လိုချမ်းသာတာပါလဲလို့တန်တရားဖြစ်เสียမရှိတော့ဘူးသူကိုယ်တိုင်တွေ့သွားပြီအဲ့ဒါကိုပြောစိတ်ကြခိုင်မာတော့ခိုင်မာတော့ဘယ်လောက်ကြီးအောင်ခိုင်မာသွားတော့လို့ဆိုလို့ရှိရင်တတဝံဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဖယားအပေါ်မှာလဲအသိဉာဏ်နဲ့သက်ဝင်ယုံကြည်ရဖြစ်လို့ခိုင်မာသွားတယ်တရားနဲ့ပတ်သက်လာတဲ့အခါမှာလဲအသိဉာဏ်နဲ့သက်ဝင်လာခိုင်မာသွားတယ်တဏ္ဍာနဲ့ပတ်သက်လာလို့ရှိရင်လည်းအသိဉာဏ်နဲ့သက်ဝင်ပြီးယုံကြည်ရဖြစ်သောကြောင့်ခိုင်မာသွားတယ်ငါးပါးတရားနဲ့ပတ်သက်လာလို့ရှိရင်သူ့အနေနဲ့အသက်တောင်ဆုံးရဆုံးမလေးဘယ်တရားကမှမချိုးပေါက်တော့ဘူးမျက်မျက်လုံးလုံးအသက်နဲ့လဲပြီးစောင့်နိုင်တဲ့အနေအထားမျိုးရောက်သွားပြီအသက်နဲ့လဲနိုင်သွားပြီလို့ထင်အောင်ခိုင်မာသွားတယ်အဲ့လိုခိုင်မာအောင်ဒီတရားအခြေတဲ့ဒီပုံပါတော့မခိုင်မာသေးဘူးဆိုတော့တတ်တယ်မဟုတ်သေးဘူးနော်မခိုင်မာသေးရင်တော့တတ်တယ်မဖြစ်ဘူးဘယ်အချက်မှခိုင်မာရမလဲဖျားပေါ်မှာယုံကြည်မှုခိုင်မာသွားတယ်။တရားနဲ့ပတ်သက်ပြီးယုံကြည်မှုခိုင်မာသွားတယ်။တရားဆိုတဲ့ပြည့်ပဲနိဗ္ဗာန်။တဏှာနဲ့ပတ်သက်ပြီးတော့
ကျုပ်ကြီးမှုခိုင်မာတော့ဘာဝတိကလည်းပတ်သက်ပြီးတော့မြတ်တော်မှုခိုင်မာတော်ပြီအဲ့ဒါမှာသောတာပန်ဖြစ်တယ်အဲ့ဒီလိုသောတာပန်ဖြစ်သွားတယ်ဒီစိတ်ကဘာကြောင့်ခိုင်မာတာတော့လို့ဆိုမခိုင်မာခြင်းရဲ့အကြောင်းဖြစ်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စအမြင်မှားခြင်းနဲ့တန်တရားဒီနှစ်ခုကိုဖယ်ရှားလိုက်တဲ့စိတ်ကကြံခိုင်သွား တော်တော်မခိုင်သေးတာလို့ရှိနေတယ်တော်တော်ကဖြစ်သေးအကုန်လုံးမခိုင်သေးဘူးဘယ်အချက်နဲ့ပတ်သက်ပြီးတော့မခိုင်သေးတာလို့လို့ဆိုလို့ရှိရင်ချမ်းသာဒုက္ခနဲ့တွေ့လို့ရှိရင်ချမ်းသာတယ်လို့ခံစားခြင်းနဲ့စိတ်ကလာသေးတယ်မခိုင်ပါသေးဘူးချမ်းသာဒုက္ခနဲ့တွေ့ရင်ချမ်းသာတယ် မနာတာကိုမနာလေးနဲ့တွေးလို့ရှိရင်လေမနာဘူးဆိုတဲ့သဘာဝကိုရှင်းရှင်းကြီးမသိသေးသည့်အတွက်ကြောင့်အဲ့ဒါနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ခိုင်မာမှုရှိတယ်ပြောမယ်ဆိုလို့ရှိရင်ဝိပ္ပန္နတာဒုက္ခဝိပ္ပန္နတာဆိုတာခက်လို့ရှိနေခြင်းတော့မဟုတ်ပါပါရှင်မရှိတာမြင်နေတာနော်ဘာနဲ့တူတော့ဆိုအယက်ကြောင့်နဲ့လူနေတဲ့သူ အရက်တော့ပါများတော့အရက်ကြောင်နဲ့ဆိုတာရှိတယ်။နော်။ညာထဲမှာတော့သိပါပါအရက်ကြောင်။အရက်ကြောင်တဲ့လူကမရှိရင်မရှိတာပါရှိတယ်ထင်တယ်။မဟုတ်တာကိုဟုတ်တယ်ထင်တယ်။လူတယောက်ကသူ့တောင်ကြည့်ရင်သူ့ကိုရန်တော့တယ်လို့ထင်ကောင်းတယ်။ဟော။ကြောင်တယ်လို့ခေါ်နော်။အဲ့ဒါကို ဟလူစီနေရှင်းလို့ခေါ်တယ်။အဲ့ဒီဟလူစီနေရှင်းဆိုရက်ကြောင်းလာလို့မခိုင်မာသေးတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေမှာစိတ်ကြောင်းတယ်လို့ပြောရအောင်။မလာတာကိုနားလည်းလို့ထင်တယ်၊ချမ်းသာတာကိုချမ်းသာတယ်လို့ထင်တယ်၊ငါမဟုတ်တာကိုငါလို့ထင်တယ်။နော်။မမြဲတာကိုမြဲတယ်လို့ထင်တယ်။ဒါစိတ်ကြောင်းနေတာ။အဲ့ဒီစိတ်ကြောင်းမှုတွေမြတ်စွာဘုရားတရားနဲ့မှာဒါတွေကဖယ်ရှားပြလို့ရ
ตอกกับเพชรเสียชิงตัตตะวันปกุวิเมตุตอกกับเพชรเสียชิงตอกกับเพชรลาดีเนี่ยยิจะเสียได้ด้วยจะได้เนาะบาไปเลยรู้ซะโดดะมะเกณีรู้โดบะก็เลยมะเกณีรู้ตรงโดบะโดดะสุดเลยเนี่ยตรุมาตันนะมาဖြစ်တယ်โดบะโดดะดีอเปจะละอ๋อปิ่นแท่นผู้เราไม่ใช่ ตุดอตะนี่อเปจไม่ละอ๋อจุลุพ่อเพชรผู้ก็ไม่ผิดหรอกโลภะก็เลยอเปงโจ้นออกสิได้ติ่มหมู่ตะคู่จุลุผู้เลยไม่ผิดหรอกมะเกณีเนี่ยตะบอเราไปชื่อได้อ๋อตัตตะกันผิดตัวอตอติสิทธิ์ไขมาหมู่อย่างเบญญาเนี่ยปัตตะวิสิทธิ์ไขมาเราสรุป ခရတရားတန်ခါရဏသုံးပါးနဲ့ပတ်သက်ပြီးစိတ်ဓာတ်ခိုင်မာတယ်ငါးပါးတရားနဲ့ပတ်သက်တဲ့အခါမှာစိတ်ဓာတ်ခိုင်မာတယ်အဲ့ဒီဘက်မှာတော့ချင်းချက်မရှိခိုင်မာပါတခါတော့ကသူရအဘတ်္ထသူရဘတ်္ထဆိုတခါတည်းရောက်သစ္စာဘုရားကိုကြည်ယူတဲ့နေရာစံပြဖြစ်တဲ့ပုဂ္ဂိုလ်ရောက် นี่นี่ก็อติญญาณเนี่ยชินอยู่เลยยศวิญญาณก็ตุ่ยมาตุ่ยเตียงฮ้อไล่ได้ครับตอดะวันผิดซ้อนตอดะวันผิดซ้อนเลยมายเนี่ยอะเนี่ยตะคุไม่ใช่หรอกอูตันเตียสุราไม่ใช่หรอกอูจังคันเนี่ยสึกะยาชิบาลีตอดะสุดเลยนิพพานนี้สิจองนิพพานโหสีเหมือนตัวเลยแม้เพียง 10 บาเลย ยောက်ရှိပြီးတော့သွားပြီအဲ့ဒါလို့သောတပန်ဖြစ်သွားအဝိနိပါဒဓမ္မဘယ်တော့မှစိတ်ဆန္ဒမပါပဲနဲ့ဖယုဖယဲကြာတယ်လို့ကြာသွားတာမျိုးမဖြစ်တော့မိယတသူရထားတဲ့အသိဉာဏ်စိတ်ကခိုင်မာမှုခိုင်နေတယ်အဲ့ဒီခိုင်နေတဲ့အနေတစ်ခုရအောင်
เออหลุยาตัวหลุยัสสะพะยากตุ้ยงาเส้นนี้จ้องโนเปลี่ยนจั่วตัวดูเว้ไล่ปู่ไล่ตลอดไอ้หมอเปลี่ยนยกขันในตะไยเนี่ยตุ้ยโกพะยาเปลี่ยนจั่วนะอ้าออเสียตุ้ยโกพะยาเปลี่ยนจั่วเปลี่ยนจั่วละတော့ตุ้ยปฐมတော့อ้าออตัว พระญาติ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 ญ
ငါပြောတာအနိစ္စဗမေဟုလို့ပြောတာမြဲတာလည်းရှိသေးတယ်ကွာဒုက္ခဆင်းရဲတယ်လို့ပြောတယ်ဒုက္ခလည်းရှိသေးတယ်အနတ္တအတ္တမဟုတ်ဘူးလို့ပြောတယ်အတ္တဟုတ်တာလည်းရှိသေးတယ်သူဟောတဲ့တရားတွေကိုအနည်းငယ်ပြင်မှုဆိုပြီးတော့လာပြောတဲ့အခါသူခိုင်မာတဲ့စိတ်ကမရှိဘူးဆိုလို့ရှိရင် ဖျားအစ်တဲ့တရားတွေတူတဲ့ပုဂ္ဂိုလ်တူကနေပြောနေတာဆိုတော့သူဆိုရတော့ဖြစ်သွားမှာပဲသို့တော့သူပြောလိုက်တဲ့စကားတွေလည်းကြားလိုက်ရောဒါဖျားမဟုတ်ဘူးဆိုတော့သူဆုံးချက်ကထားမှာပါတခါတော့မေးတော့တာတန်းပြီဘယ်သူလဲပေါ့ဘာကိစ္စလာတာလဲနော်လေးသံမာမာနဲ့တင့်ဘယ်သူလဲလို့ဆိုတဲ့အခါကျအဲ့ဒီကျတော့မန္တကဖျားရောက်ဆောင်လာတာဖြစ်နော် ပန္နကြီးကမေးတဲ့ခါကျတော့မလိန်ဝအမှန်ပြောလိုက်တဲ့ငါအမှန်တရားအဲ့ဒီမှာသူကလက်ခမောင်းခတ်တယ်အဲ့ဒီလိုမနဲ့တည်းရာထောင်မကသာစိတ်ကခိုင်မာမှုပြောညံ့သွားအောင်လာလို့လို့မြန်ဘူးဖရာတရားတန်ခါရန္တာသုံးပါးပေါ်မှာကြည်ညိုမှုဘာမှသိလမ်းနဲ့ပတ်သက်ပြီးတော့ညံ့လို့တဲ့ပုံမှာခိုင်မာမှုဒါတွေကို လာပြီးတော့ပြောင်းလဲသွားအောင်လုပ်လို့မရဘူးလို့ဆိုပြီးတော့မနဲ့ရဲ့စကားကိုလက်ခံနေတဲ့တွန်းလန့်ထေရှားခဲ့လို့ဒီပုဂ္ဂိုလ်ကဘုရားသာသနာတော်မှာအားလုံးကြားလာတယ်ထူးထူးခြားခြားနော်ထူးထူးခြားခြားခိုင်မာတဲ့ကြီးညိုလေးစားတဲ့အသိဉာဏ်နဲ့ထက်ထက်တန်တန်ကြီးညိုတဲ့ စိတ်ဓာတ်ခိုင်မာတဲ့ပုဂ္ဂိုလ်တို့ရှိမှတ်တမ်းတဲ့သားအဲ့ဒါဘာကြောင့်ဒီလိုခိုင်မာလို့စိတ်ဓာတ်ကိုရတာတော့ဆိုတော့ဘုရားတရားအတိုင်းစဉ္ညာမျိုးကိုအားထုတ်လို့ရတာတာမန်နဲ့ရတာမဟုတ်ဘူးဟောဒါတောတပံပုဂ္ဂိုလ်ရဲ့စိတ်ဓာတ်ခိုင်မာမှုကအဲ့လိုဟောအဲ့လိုမဟုတ်ဘဲနဲ့ဟိုကလာဆွဲသွားပါသွားဒီကလာပြီးတော့လက်လာပါလေးနဲ့မြှောက်ခေါ်သွားပါသွားဆိုဘယ်တော့တပံဟုတ်လ
Tak ada orang mahu khusus lagi. Pupada apa yang hulu ni, bibada apa yang hulu ni. Semua itu ada pesisir. Pada aku yang dua ada buku ni. Hello buku ni orang jadi. Kalau mahu mesti hulu pilih dia. Hello khusus itu. Jangan kau. Nasib dia dia orang yang pada dia. Cita joko atau buku. Dua deh dulu suruh, no? Dulu suruh. พอเกิดกันที่วิปัสสนาเจตสิกขุเจตเนี่ยสอบเนี่ยเตยเอาตัวเนี่ยนี่ก็เจตเนี่ยครับพอแต่ว่าสิ่งเนี่ยย้อนตัวได้ครับบาเพ็ญแล้วก็รู้ท้อได้รู้โมหะรู้สุราริหะอดงค์ปาตัวได้ปาตัวได้สุราบาเพ็ญได้ผิดแต่อัจฉิหายอนได้ตัว ปาตวาเรซวยเทพเนี่ยผิดแต่อเจยยอนแน่ตัวอเจยเนี่ยยอนแน่น่ะบ่ฮู้ผิดแต่อเจยแน่ยอนแน่ตัวได้เลยคือซุเนาะโลภะผิดแล้วใต้ไม่เปลี่ยนฉันรู้โทสะผิดแล้วใต้ไม่เปลี่ยนฉันรู้
မောဟလည်းပြင်းထန်တာမရှိတော့မမနာလည်းပြင်းထန်တာမရှိတော့ဘူးဖြစ်တဲ့အခါလည်းအချိန်ကရောကြသွားအတိတ်စပတိဖြစ်ခဲ့တယ်ပရိယုဌာနမန္တဖြစ်လာတော့လည်းရောရင်းရင်းတင်းတင်းထန်ထန်ကြီးမဟုတ်ဘူးဆိုတဲ့အနေအထားတစ်ခုရောက်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကလည်းစိတ်ဓာတ်ခိုင်မာသွားပြီလို့ပို့ပြီးတော့သောတပန်နဲ့ခိုင်မာသွားတယ်။ခိုင်မာသွားပြီတဲ့ကြောင့်ကာမဘုံမှာတွေ့တာတဲ့တန်ရောစင်သူ့ပေါ်မှာတစ်ချိန်ပဲဖြစ်ခွင့်ရှိသွား။ဟောနောက်တစ်ခါဒီတဲ့ဝိပဿနာဉာဏ်ဆက်ပြီးတော့တိုးမြင့်ဖြစ်လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲ။ကာမရာဂ၊ဖြာပါဒလို့ရှိတယ်ကံကောင်းအယုံတွေနဲ့ပတ်သက်ပြီးတော့တတ်မဲ့တဲ့တဏှာလောဘကံကောင်းအယုံတွေပေါ်မှာမုန်းပြီးတဲ့ဆန့်ကျင်တဲ့စိတ်ထားဖြစ်တဲ့ဖြာပါဒဒီနှစ်ခုကလုံးဝပြောက်သွားကံကောင်းအယုံတွေတွေ့လာလို့ရှိရင်ဉာဏ်ဉာဏ်လှုပ်ရှားမှုမရှိဘူးစိတ်ဓာတ်ခိုင်မာသွားတယ်စိတ်ဓာတ်ခိုင်မာသွားတယ်အနိစ္စယုံနဲ့ဆုံးတဲ့အခါမှာလည်းပဲစိတ်ရဲ့လှုပ်ရှားမှုဆိုတာမရှိတော့ဘူးလို့လုံးဝစိတ်တန်ထိုင်မှာတော့အဲ့ဒါဟာတိုးမြင့်ပြီးတော့ချက်လိုက်တဲ့ရရှိလာတဲ့အနာဂါမိမဲ့အနာဂါမိဖို့လို့ခေါ်တယ်မြတ်စွာဘုရားရဲ့တရားစဝိပဿနာကျင့်တဲ့ကိုအကျင့်လိုက်လို့အနာဂါမိမဲ့အနာဂါမိဖို့ရောက်လာလို့ရှိတယ်။အဲ့ဒီပုဂ္ဂိုလ်ဟာစိတ်ဓာတ်လောကခိုင်မာသွားပြီလို့ပြောတယ်နော်။ခိုင်မာမှုအပြီးဝရ။ဘယ်လိုခိုင်မာတာတော့ဆိုရင်ကံကုံအာယုန်နဲ့ပတ်သက်လို့သူ့လူစိတ်ကိုလှုပ်ရှားရင်းညံ့စေနိုင်တာမရှိဘူး။ကံကုံအာယုန်နဲ့ပတ်သက်လာလို့ရှိရင်စိတ်ဓာတ်ကိုလှုပ်ရှားရင်းညံ့စေတာမရှိဘူး။အဲ့လိုလှုပ်ရှားခြင်းရဲ့ဉာဏ်နိုင်မှုလုံးဝပျောက်ကွယ်ပြီးတော့သွားတယ်။ဖြာပါဒဆိုတာလည်းလုံးဝပျောက်ကွယ်ပြီးတော့သွားတယ်။အဲ့လိုဆုံးလို့ပါနော်။ညစောဘုရားလက်ထက်တုန်းကအဲ့လိုအနေထားရောက်သွားတဲ့အမျိုးသမီးတယောက်ကြောင့်မှတ်သားကြည့်ရအောင်။သူကဒိဉ္ဇနိုင်ငံတောင်ပိုင်းမှာဒက္ခိဏပထအဆူရဲ့အရမန်လေးသူနေတဲ့မြို့ကဝိလူကဏကမြို့လို့ခေါ်တယ်။အဲဒီဝိလူကဏကမြို့နေတဲ့အမျိုးသမီးဟာစိတ်ဓာတ်ဘလောက်ချမ်းခိုင်မှုဖြစ်သွားတယ်။စိတ်ဓာတ်ခိုင်မာမှုတွေဘလောက်ရသလဲလို့ဆိုတဲ့အခါမှာသူ့ရဲ့စိတ်ဓာတ်သူ့ရဲ့စိတ်ဓာတ်ဟာဘလောက်ထိအောင်ခိုင်မာသွားတော့ဆိုတာသူမှာသာလီတယောက်ရှိတယ်အဲ့ဒီသာနန္ဒလို့ခေါ်အဲ့ဒီနန္ဒဆိုရင်သာလီအကြောင်းတစ်ခုခုနဲ့တက်ကြီးအုပ်ချုပ်တဲ့မင်းဆိုးရံသာလီကဖန်စီကြဖန်စီပြီးတော့နောက်ဆုံးမှာအဲ့ဒီသူသာလီကဗာပြင်းမှုဆိုတာတော့မပါဘူးဘရင်တွေကတန်ကြီးအုပ်ချုပ်တဲ့မင်းဆိုးရသားတွေကဖမ်းဆီးသွားပြီးတော့ဒီကလေးလေးကိုနောက်ဆုံးမှညှင်းဆဲတပ်ဖြတ်ဖြစ်တဲ့ဆက်ပြီးအောင်ရောက်ပါသိဆုံးသွားတယ်အဲ့ဒီအခါမှာအဖမ်းခံရတဲ့အချိန်မှာလဲသူ့စိတ်ဟာတုံ့နှောက်မှုမရှိကြံ့ခိုင်ဖမ်းဆီးနှိပ်စက်တဲ့အချိန်မှာလဲသောတာမဖြစ်ဘူးစိတ်ဓာတ်ကစံခံတယ်။အဲ့လိုနေဖို့ဆိုတာလွယ်တာမှမဟုတ်ဘူးနော်။ဘယ်လိုကြံခံပါလို့စိတ်ဓာတ်တစ်ခုရဒီတရားကြောင့်ရသူကလည်းပြန်ပြောတယ်ရှင်သာရိပုတ္တရာကိုရှောက်တယ်။တပည့်တော်သားလေးဖမ်းသွားတဲ့အချိန်မှာလဲတပည့်တော်စိတ်ထဲမှာတုံ့လုံးတာမဖြစ်ဘူးတဲ့။နောက်ဆုံးအပတ်ခံရတယ်ဆိုတဲ့သတင်းကြားရင်လည်းပဲ
ကျွေးတော့စိတ်မတုံလို့ဘူးတဲ့။ဘာနှလုံးသွင်းနေတယ်လို့တော့မပြောဘူးစိတ်မတုံလို့ဘူး။နော်တုံလို့ဘူးရင်းရိုင်မှုသူမဖြစ်ဘူးလို့ဆိုဟုတ်လား။ဒီလိုခိုင်မာတဲ့စိတ်ဓာတ်တစ်ခုရသွားတာ။ဘာကြောင့်ရတာတော့လို့ဆို။ဒီအနာဂါမိမဲ့အနာဂါမိဖို့လို့ဆိုတယ်။တရားသူတရားများရလို့ဖြစ်ဖြစ်ပေါ့။အားလုံးကြောက်ကြနိုင်တယ်။ သူလိုပဲချမ်းခိုင်တဲ့စိတ်ဓာတ်တစ်ခုရသွားတယ်မြို့သမီးတယောက်။ရှင်သာရိပုတ္တရာကတော့တန်ဃာတွေကိုပြုစုလုပ်သွေးတယ်။တန်ဃာတွေကိုကပ်ဖို့ထောပတ်အိုကြီးယူလာတဲ့အခါကြွခွဲသွားတယ်။အဲဒီလိုတန်ဃာတွေဆုံးကန့်နေတဲ့အချိန်မှာသူဘာဖြစ်လဲလို့ဆိုလို့ရှိရင်သူ30ကျော်ပြိုင်နဲ့လောက်ကျန်တပ်ပြက်ခံရတယ်ဆိုရင်သတင်းသူစီမှာရောက်။ အဲ့ဒီလိုရောက်လာပြီးတဲ့နောက်မှာသူဟာဒီထောပတ်အိုကြီးကြွယ်တော့ရှင်သာရိပုတ္တရာကပြောတယ်ခွဲရတဲ့သဘောကွဲမှာပဲဘာမှမကူနဲ့လို့ဆိုတော့သူခါကြတာစာလေးကိုထုတ်ပြတယ်အရှင်ဘုရားတဲ့ထောပတ်အိုကွဲတာတော့တပည့်တော်ပဲမှာပဲပူပါမလဲတပည့်တော်30အခုပဲလောက်ကျန်တပ်ပြက်ခံရတယ်30လုံးသေဆုံးသွားပြီဆိုတာကို အခုပဲသတင်းရတယ်ဟောရိစာဟာအဲ့ဒါရေးထားတာပါပဲဒါတော့တပည့်တော်မတုံတော့ပါဘူးလို့ကဲအဲ့ဒါတော့ခိုင်မာတဲ့စိတ်ဓာတ်တစ်ခုကိုရတာသမန်အနေနဲ့ရတာမဟုတ်ဘူးမြတ်စွာဘုရားရဲ့တရားကိုချဉ်းကျဉ်းကျိုးအထုံးလို့ရဒီတရားဟာဒီလိုခိုင်မာမှုတွေပေးနိုင်တယ်လို့ခုနကအဲ့ဒီအမျိုးသမီးဟာပဲဝေလူကန္တကမျိုးသူအမျိုးသမီးပဲသူ့ရဲ့အမျိုးသားယောက်ျားဟာ သိဆုံးပြီးတော့ဘုမဇုနတ်မျိုးဖြစ်တယ်အဲ့လိုဘုမဇုနတ်ဖြစ်ပြီးတော့တရက်တော်သူ့ကိုလာပြီးတော့ကိုထင်ပြတာနော်ငကုကုံကန်နဲ့ကိုထင်ပြအဲ့တော့သူယောက်ျားကသူ့ကိုတန်းစင်မကင်းလို့ကိုရင်လာပြတော့လဲသူ့စိတ်ထဲမှာတုံလို့ချောက်ချားမှုမရှိဘူးတဲ့စိတ်ထဲချမ်းခိုင်သွားခိုင်မာသွားတယ် ဒါလည်းပဲဒီလိုထူးခြားတဲ့တရားသူပြည့်မြတ်တွေရလို့လားဖြစ်တယ်လို့ဒီလိုဆိုတာတော့နော်အင်းမြတ်စွာဘုရားရဲ့တရားတော်တွေအခုလိုတုံလုံးမှုခင်းအောင်စိတ်ဓာတ်ခိုင်မာမှုဖြစ်ပေါ်စေတတ်တာပေါ့အလွန်ထူးခြားတဲ့တရားသူပြည့်မြတ်တွေဖြစ်တယ်တို့လူတွေဟာလည်းဒီလိုတရားသူပြည့်မြတ်တွေရအောင်ချင့်ကြံပြုဖို့အထောက်ကိုလိုအပ်တယ်လို့ တရားတရားတော်တွေမှာစိတ်ဓာတ်ခိုင်မာမှုအတွက်အသေးပေးတာဖြစ်တယ်စိတ်ဓာတ်ခိုင်မာမှုသည်ကိလေသာတွေကိုအောင်လုံးနိုင်မှာခိုင်မာတယ်ရွှေမှာအညစ်အကြေးတွေကင်းလို့ရှိရင်ရွှေကိုတစားလုံးလို့လက်ဝတ်တားစားလုံးလို့မရဘူးရွှေဟာအညစ်အကြေးတွေပန်းစင်ပြီးတဲ့အခါမှာလုံးလို့ရတယ်ထို့တူပဲလူတွေရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်တွေထဲမှာ လောဘဒေါသမောဟမာမနာဆိုတဲ့ဒီကိလေသာစိတ်ဓာတ်တွေကိလေသာတရားတွေဖယ်ရှားပြစ်နိုင်မှာဒီစိတ်ဓာတ်ပန်းရှင်းစင်ကြယ်မှာဖြစ်တယ်အဲဒီလိုပန်းရှင်းစင်ကြယ်လာမှသာလေစိတ်ဟာခိုင်မာမှာဖြစ်တယ်ခိုင်မာတဲ့စိတ်ဓာတ်ရဖို့အတွက်တို့တွေကလောဘဒေါသမောဟကနေကိလေသာတွေဖယ်ရှားနိုင်အောင်ကျင့်ကြံယူဖို့အားထုတ်ရမယ်ဆိုတာအဲဒီမှာထင်ရှားတယ်ပေါ့နော် အဲ့ဒီဟာတိုင်းချင်းကြံလို့အားထုတ်နိုင်ရရမယ်အဲ့ဒီလိုအားထုတ်နိုင်ဘူးဆိုလို့ရှိရင်ခိုင်မာတဲ့စိတ်ဓာတ်ကိုမရနိုင်ဘူးဒါကြောင့်ဘုရားဗုဒ္ဓဆင့်လာလို့ရှိရင်ခိုင်မာတဲ့စိတ်ဓာတ်တစ်ခုရဖို့ဥတည်ပြီးတော့ဘဝခိုင်မာမှုစိတ်ဓာတ်မရတော့ခိုင်မာတဲ့စိတ်ဓာတ်ရအောင်ကြိုးစားအားထုတ်နိုင်ရတတိယတရားပါမစင်ညတရားနဲ့အားထုတ်အောင် အိန္ဒိယနိုင်ငံမှာတရားအားထုတ်နေတယ်တောထဲမှာတရားအားထုတ်နေတယ်ယဟန်တပါးဟာကြားကအဲ့ဒီယဟန်တွေကိုလာလာဆွဲတော့တရက်တော့ကြားပစက်ထဲပါသွားတယ်အဲ့ဒီကိုပါသွားတော့အဖော်ယဟန်တွေကလိုက်ပြီးတော့ခြောက်ကြတယ်လွတ်လွတ်လွတ်ညာနောက်ဆုံးမလွတ်တဲ့အခါကျတော့ဘာပြောတော့ဘာရှင်ကြီးဒီချိန်မှာဒူဇွန်လုံစပြပြီတော့ကိုအားထုတ်နေကြတရားကိုပဲနှလုံးသွင်းတော့ တပည့်တော်တို့ဘာမှမတတ်နိုင်တော့ဘူးလို့အော်ဟစ်ပြီးတော့ပြောကြတဲ့အခါကမ္မထံတရားကိုနှလုံးသွင်းပြီးတော့နေတာเนาะကြားပါးစပ်ထဲမှာရောက်နေရင်ကမ္မထံတရားကိုနှလုံးသွင်းတာကြားက
ညင်ညင်နေနေလိုက်တဲ့အခါကျတော့ခြေတော့ကနေစပြီးတော့အဲ့ဒီကိုယ်တော်ဝါးတယ်ခြေတော့ကနေစပြီးတော့စားအဲ့ဒီမှာစားနေတဲ့အချိန်မှာလဲဒုက္ခဝေဒနာကိုရှုစင်ញင်ပြီးတော့ဝိပဿနာကျင့်စဉ်နဲ့ကျင့်သွားတယ်နောက်ဆုံးမှာနှလုံးသားကိုမစားခင်လေးမှာပဲသူဟာယဟနာဖြစ်သွားတယ်ကြည့်ကဲအဲ့ဒီလိုစိတ်ကခိုင်မာမှုဆိုတာကျတော့အင်္ဂမခိုင်းနေ ဒါကုသိုလ်ရှင်အနေနဲ့ခိုင်မာတာဝိပဿနာကျင့်စဉ်တရားကိုအာယုထားပြီးတော့စိတ်ဓာတ်ခိုင်မာအောင်ကျင့်ကြံကြိုးကိုအားထုတ်တာဖြစ်တယ်။ဒီတန်းကြောင့်မို့တရားစကင်သူတော်စင်ပြိဿပေါင်းလို့ခိုင်မာစိတ်ထားမြတ်တရားလို့ရသော်ဘုရားရဲ့ခေါ်ကြတော့မူခဲ့တဲ့တရားဓမ္မတွေဟာခိုင်မာတဲ့စိတ်ဓာတ်ကိုရစေနိုင်တာဖြစ်လို့တို့တွေတွေဟာဘလောက်တိုင်းတာအရှိခိုင်မာတဲ့စိတ်ဓာတ်တွေရတယ်လေ ကံကုန်အာယုန်နေတဲ့တွေ့ရင်ဘယ်လောက်ရှိအောင်ခိုင်မာပြီလဲ။ဒေါသဖြစ်စရာအာယုန်နဲ့တွေ့ရင်ဘယ်လောက်ရှိအောင်ခိုင်မာပြီလဲ။မာမနာထိခိုက်တဲ့ကိစ္စတွေနဲ့တွေ့လာရင်ဘယ်လောက်ရှိအောင်ခိုင်မာပြီလဲဆိုတာကိုယ့်ကိုယ်ကိုစံခိုင်တဲ့စိတ်ဓာတ်တွေရမရစမ်းသပ်ပြီးတော့စံခိုင်တဲ့စိတ်ဓာတ်တွေရကျင့်ကြံကြိုးကိုအားထုတ်ကြအောင်ဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးတော့ ยัสสะปะยาเตยธรรมไขมาติสิกขายาจูสาอาทุนัยยะภาสิกุงตินีเกมิตตาโพยะอังตัตตวะมะยาสวาเมยันกวาเมยันกวาชันนาจะวาสีตัตตวะมะยาสวาเมยันกวา ชันนาจะวาสีมิตรญาณีจังทรงกับฉันมิญญัญจะวาสีมิตรญาณีจังทรงกับฉันมิญญัญจะวาสีเสสิจัมมาเสสิจัมมา โยยสันดะปิบาลีโยยสันดะปิบาลีตัสสิจัมมาสิจัมมาสิจัมมาโยยสันดะปิบาลีโยยสันดะปิบาลีธัมโมตระณวิเวตวานะอวิตาตะเวตมุหะตังอัสสะระมะราติติบาโหนิพพานังยันตุตารัง ธรรมโอตระณโลกะโตตะมอสิกังกิญญะจีเตยาสีโกปิเวตวาวันตาชื่นจะตอกจายะอนาจายะกงโตจะวินตาตะเวปูสาญญะนองกิเลสาเสยะตะอุตะญะรุติตะมุหะตะเป้งจะเวตินเยมะติงะเกโลกินสินลึงเปี่ยวเปะเมยอองเปช่องอกุณีขอลือสินสิมะตุยชิจะวาสิงองตะรี อัสสะระมะระโอจินเลกว่านาจินเลกินติจินเลสินทะโตติติวะวะกะริตาอุปุคคะเนกิญญาสิผิดเลยทะโตนิพพานังนิพพานุโคอิปุโรโตตารวะเตยะจิกินสิกังเวญญะตะโรเนญาโรติยันตุปารมีอสิ้นสิ้นเนเนติมะลิปงติสะยอกโตมุจะมาสิงองตะดี